မြို့သမီးလိဂ်ဘောလုံးပြိုင်ပွဲကိုအသင်း6သင်းနဲ့လာမယ့်ဒီဇင်ဘာလဆက်မှာကျင်းပဖို့စီစဉ်ထားပါတယ်ဒီသတင်းကိုလွှမ်းမိုးအောင်ကပေးပို့ထားပါတယ်ရှင်လာမယ့်ဒီဇင်ဘာလဆက်မှာစတင်မယ့်မြို့သမီးလိဂ်ဘောလုံးပြိုင်ပွဲမှာအသင်းရေအတွက်6သင်းနဲ့စတင်ကျင်းပဖို့စီစဉ်ထားတာပါလက်ရှိချိန်မှာတော့အသင်း3သင်းပဲဝင်ပြိုင်ဖို့စဉ်ပေးထားတဲ့အတွက်ခြားအသင်းတွေကိုရှင်ပြိုင်လိုခြင်းရှိမရှိမေးမြန်းထားတယ်လို့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ် CEO ကပြောပါတယ်ကျွန်တော်တို့စီကိုတရားဝင်စာနဲ့ဟို confirmation ပေးထားတာတော့အသင်း3သင်းရှိပြီပေါ့နော်အသင်း3သင်းရှိတယ်မြဝတီက2သင်းဝင်မယ်ဇွဲကပင်ရှိတယ်ပေါ့နော်တခြားကျွန်တော်တို့စောင့်နေတာကတော့အာကာသိပ္ပံ2သင်းရဲ့နောက်တော့ပြည်သေးရေးရလဲသူတို့ဝင်မယ်လို့တော့ပြောတယ်ပေါ့ဒါပေမဲ့ကျွန်တော်တို့ပြောထားတဲ့ date မှာတော့ confirmation မပေးသေးဘူးဒါကြောင့်မလို့ကျွန်တော်တို့အနေနဲ့နိုဝင်ဘာလ16ရက်နေ့အထိထပ်ဆောင်ပြီးတော့သူတို့ပါဝင်ရှင်ပြိုင်ခြင်းရှိမရှိဆိုတာကိုထပ်မေးထားတယ်ဆိုတော့ဟိုကျွန်တော်တို့6သင်းလောက်နဲ့လုပ်ချင်တယ်ကစားသမားခွဲတန်းကတော့ဟိုအသင်းတွေအားလုံးလည်းမျှတသွားအောင်ဆိုပြီးတော့ကျွန်တော်တို့ကကစားသမားကို category A B C နဲ့ခွဲလိုက်မယ်ပေါ့နော် A အဆင့်ကတော့လေရေးစင်ကစားသမားနဲ့လေရေးစင် U16 ကစားသမား A အဆင့်เนาะနောက်ပြီးတော့လေရေးစင် U16 ကစားသမားကို B အဆင့်နဲ့အခြားကစားသမားကိုတော့ C အဆင့်သတ်မှတ်တယ်သတ်မှတ်ပြီးတော့ကျွန်တော်တို့ကဟို regulation မှာထည့်ပြီးဆွဲထားတာကတော့ A အဆင့်ကစားသမားအသင်းတစ်သင်းမှာအများဆုံး10ယောက်ပဲပါရမယ်ပေါ့နော်ဒါဟိုလောလောဆယ်ရထားထားတာပေါ့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ဟာမြို့သမီးလိပြိုင်ပွဲကျင်းပဖို့အတွက်2017ခုနှစ်ကတည်းကစတင်စီစဉ်နေတာပါဘောလုံးအသင်းသတင်းထောင်ပို့ဟာလွယ်ကူတဲ့အခြေအနေမဟုတ်ပေမဲ့တစ်နှစ်ပတ်လုံးပြိုင်ပွဲရှိဖို့လိုအပ်တာကြောင့်လိပြိုင်ပွဲကျင်းပရတာဖြစ်တယ်လို့ဘောလုံးအဖွဲ့ချုပ်ဥက္ကရာကပြောပါတယ်အခုဒီမြို့သမီးလိဆိုတော့မလုပ်လို့မဖြစ်ဘူးဆိုတော့ဘာလို့လဲဆိုတော့ဒီလိကွန်ပီတီရှင်ကတစ်နှစ်ပတ်လုံးကစားနေမှာပဲကစားသမားကောင်းတွေထွက်ပါတယ်သို့တော်လည်းအသင်းတစ်သင်းထောင်ဆိုတာတားလို့သိတဲ့အတိုင်းလေအပြော်တန်းသင်းလေးတစ်သင်းထောင်မလိုတဲ့ကိစ္စ professional ဖြစ်ဖို့ဆိုတော့ sustain ဖြစ်ဖို့ပေါ့လီဒီမှာဒီလိုအသင်းတွေဇက်ရိုက်ရှိနေဖို့ဟိုငွေကြေးတစ်ခုကိုတရားအောင်ကပေးနေရတာနဲ့အောင်မြင်မလို့နေတာတကိစ္စကိုကငွေကြေးလဲရှာရတယ်အောင်မြင်အောင်လဲလုပ်ရတယ်ကစားသမားအနေနဲ့ပတ်သက်တဲ့ development လဲလုပ်ရတယ် infrastructure ဆိုလဲတက်နိုင်တဲ့ဘက်ကလေးကကိုကကိုယုံလုပ်ရတယ်ဘောလုံးငွေတွေပါတယ်ဆက်ကျွန်တော်တို့မှာခဲခဲအများကြီးရှိပါတယ်အဲ့ကြားတွေကပဲဒီအဖွဲ့အစည်းကိုတည်တည်ငြိမ်ငြိမ်နဲ့ဂုဏ်သိက္ခာမပြတ်အောင်ကျွန်တော်တို့လည်းရှေ့ပြိုင်လို့ရအောင်စူးစမ်းပြီးလုပ်တယ်မြန်မာမျိုးသမီးဘောလုံးအသင်းဟာပြည်တွင်းမှာရှင်ပြိုင်ကစားရမယ့်အသင်းမရှိတာကြောင့်ပြည်ပနိုင်ငံတွေမှာပဲခြေစမ်းပွဲတွေကစားနေရတာပါအာဆီယံနိုင်ငံတွေထဲမှာမျိုးသမီးလိပြိုင်ပွဲတွေကိုထိုင်းနိုင်ငံက2009ခုနှစ်ကတည်းကစတင်ကျင်းပနေတာဖြစ်ပြီးဗီယက်နမ်နိုင်ငံကတော့1998ခုနှစ်ကတည်းကကျင်းပခဲ့တာဖြစ်ပါတယ်ကျွန်တော်လွှမ်းမိုးအောင်ပါ